ီချက်ခောက်ဆွဲကြိုက်တဲ့သူတွေအတွက်အရန်ဦးမှာစားကောင်းတဲ့စီချက်ခောက်ဆွဲလုံနည်းလေးပါရှင်။ဆိုင်မှာစားရတယ်လို့မျိုးအနံ့ကမှုမွေးလေးနဲ့အရသာရှိရှိလေးစားခြင်းနဲ့ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါရှင်။ဒါလေးကတော့ကြက်သားအသားကြီးပဲကိုအတုံးတိတိလေးတွေတုံးထားတာပါအရင်ဆုံးဒီကြက်သားလေးတွေကိုကြော်ပါမယ်ရှင်အိုးတဲ့ကိုစီလေးနည်းနည်းထည့်ပါတယ်စီပူလာပြီဆိုတာနဲ့ကြက်သားတုံးလေးတွေကိုထည့်ကြော်ပါတယ်ဂျင်းနဲ့မိုးမွေးလေးနဲ့စားခြင်းနဲ့ဆိုရင်တော့ဒီနေရာမှာဂျင်းကိုတစ်ခါလေးထည့်ကြော်လို့ရပါတယ်ကြက်ရဲ့အနံ့ပြအောင်လို့ငမ်းများရဲ့အနေငယ်ထည့်ပါတယ်ရှင်ငမ်းများရဲ့မကြိုက်တဲ့သူကတော့ပဲငမ်းများရဲ့အကျဲကိုထည့်လို့လည်းရပါတယ်ငမ်းမြားလေးတွေနှံ့သွားအောင်လို့ခဏလောက်မှွေပြီးပြီဆိုတာနဲ့ကြက်သားမှုတ်လေးအနေငယ်ထည့်ပါလေရှင်ပြီးတာနဲ့မြေယောက်ကောင်းမှုတ်လေးနည်းနည်းဖြူလိုက်ပါတယ်ဒီနေရာမှာတချို့ကတော့ကြက်သားကိုပြုတ်ပြီးတော့အသားလေးနှွှင်ပြီးထည့်ကြတာလည်းရှိပါတယ်ကျမကတော့ကြက်သားကိုပြုတ်လိုက်တာထက်အခုလိုမျိုးလေးကြော်တာကိုပိုသဘောကျပါလေရှင်ဘာလို့လဲဆိုတော့ကြက်သားကိုပြုတ်လိုက်မယ်ဆိုရင်ကြက်သားရဲ့အချိုထက်တည်းကပြုတ်လိုက်တဲ့အရေတဲကိုရောက်ကုန်တဲ့အတွက်ကြက်သားကအချိုပေါ့သွားပါတယ်ဒီလိုမျိုးလေးကြော်လိုက်မယ်ဆိုရင်ကကြက်သားတွေရအရသာတွေထွက်မသွားတဲ့အပြင်ကြက်သားရဲ့အသားလေးကလည်းကျစ်ပြီးတော့ပူပြီးတော့စားလို့ကောင်းသွားပါတယ်ဒါကတော့ကိုယ်စိတ်ကြိုက်ပါရှင်ကိုကပြုတ်တာကြရင်လည်းပြုတ်လို့ရပါတယ်ကြက်သားလေးနည်းနည်းလေးဣသွားအောင်လို့သူ့ရေလေးနဲ့သူ့အဖုံးလေးခဏအုပ်ထားလိုက်ပါတယ်မီးအေးအေးလေးနဲ့ပဲကြက်သားလေးတွေအကုန်လုံးအကျဉ်းညီအောင်လို့ကြော်ပေးပါတယ်ရှင်ကြက်သားလေးတွေအကျဉ်းညီအောင်လို့ဟိုဘက်ဒီဘက်တေးချာလေးလှန်လှန်ပြီးတော့မှွေပေးနေမယ်ဆိုရင်အဆင်ပြေပါတယ်ရှင်ဒီကြက်သားကြော်လေးကိုမီးအေးအေးလေးနဲ့ပဲ10မိနစ်လောက်ကြော်ပေးလိုက်ပါတယ်။10မိနစ်လောက်ကြော်ပေးလိုက်မယ်ဆိုရင်တော့ဒီကြက်သားလေးကစားဖို့အဆင်သင့်ဖြစ်သွားပါပြီ။ပြီးရင်တော့အရေးကြီးဆုံးဖြစ်တဲ့ကြက်သွန်ဖြူစီချက်လေးချက်ဖို့အတွက်ကြက်သွန်ဖြူ17မွာလောက်ကိုအရင်ဆုံးဓာပြတ်ရိုက်လိုက်ပါတယ်။အခုလိုမျိုးလေးဓာပြတ်ရိုက်ပြီးမှအခွန်လေးခွာရင်ကအခွန်ခွာရတာအရန်ကိုလွဲပါတယ်ရှင်။ပြီးတာနဲ့တိတ်တိတ်ပပလေးတွေလှီးလိုက်ပါတယ်။ခုစီချက်ချက်ဖို့အတွက်အိုးတဲ့ကိုစီမြဲမြဲလေးထည့်ပေးပါတယ်။စီပူလာပြီဆိုတာနဲ့ကြက်သွန်ဖြူလှီးတဲ့တာလေးတွေထည့်လိုက်ပါတယ်ရှင်။ဒီကြက်သွန်ဖြူထည့်ပြီးပြီဆိုတာနဲ့မီးအားကိုလျှော့လိုက်ပြီးတော့မီးအားနည်းနည်းလေးနဲ့ပဲစီချက်ချက်ပေးပါတယ်။တချို့ကတော့ဒီနေရာမှာကြက်အရေခွန်းကိုအစီထုတ်ပြီးတော့အဲ့ဒီအစီနဲ့စီချက်ချက်ကြတာလည်းရှိပါတယ်။ကျမကတော့ကြက်စီတို့ဝက်စီတို့ကိုကြောက်လို့ရိုးရိုးအိမ်မှာသုံးနေတဲ့စီတန့်လေးနဲ့ပဲစီချက်ချက်ပါမယ်ရှင်။မှွေနေရင်းနဲ့ကြက်သွန်ဖြူကအနက်လေးမှွေးလာပြီးတော့အယောင်လေးနည်းနည်းလေးတက်လာပြီဆိုတော့နဲ့ဆနွေးမုတ်လေးထည့်လိုက်ပါတယ်။ကြက်သွန်ဖြူလေးတွေကျွတ်လာတဲ့အထိကိုစိတ်ရှိရှိလေးနဲ့စီသက်ပေးပါရှင်။ကြက်သွန်ဖြူလေးတွေကရွှေဝါယောင်လေးတန်းလာပြီဆိုရင်တော့တရုတ်မဆလာလေးထည့်ပါတယ်။ဒီတရုတ်မဆလာထည့်တော့မှဆိုင်ရလိုမျိုးစီချက်ကအနက်မွေးမွေးလေးနဲ့ရတာပါ။တရုတ်မဆလာမထည့်ဘူးဆိုရင်ကရိုးရိုးကြက်သွန်ဖြူစီချက်အနက်ပဲဖြစ်လို့အနက်ကတိတ်ပြီးတော့မမွေးပါဘူးရှင်။ဒီတရုတ်မဆလာလေးထည့်ပြီးတော့ခဏလေးမှွေပေးပြီးတာနဲ့မီးပိတ်လိုက်လို့ရပါပြီရှင်။မီးပိတ်ပြီးပြီဆိုတာနဲ့အိုးတဲ့ဟာစီချက်တွေကိုတခါတည်းပကံတစ်ခုတည်းကိုတန်းပြီးတော့လှည့်ပေးပါတယ်။အခုဆိုရင်အနက်မွေးမွေးလေးနဲ့ကြက်သွန်ဖြူစီချက်လေးရသွားပါပြီရှင်။ပြီးရင်တော့ခေါက်ဆွဲလေးပြုတ်ပါမယ်။ရေနွေးစုစုတွေကိုခေါက်ဆွဲလေးတွေထည့်လိုက်ပါတယ်။သူ့အညောမှာပါတဲ့အတိုင်း 4-5 မိနစ်လောက်ပြုတ်ပေးလိုက်တဲ့ဆိုရင်ခေါက်ဆွဲလေးကရသွားပါပြီရှင်။ခောက်ဆွဲပြုတ်နေတော့မှအရသာလေးတွေကြိုပြီးတော့ဆက်ထားဖို့လိုပါတယ်။ပဲငံများ၏အကျဲကိုထမင်းစားစွန်းနဲ့ဒဇွန်မရှိတရှိလေးထည့်ပါတယ်။ခရုစီကိုတော့ဇွန်တစ်ဝက်လောက်ထည့်ပါတယ်ရှင်။ပဲငံများ၏အပြစ်ကိုတော့အနည်းငယ်လေးထည့်ပါတယ်။ကိုကအယောင်ရင်နာမကြိုက်ဘူးဆိုရင်တော့ပဲငံများ၏အပြစ်ကိုဒီထက်လျှော့ထည့်ပေးပါရှင်။တကြားကိုတော့လက်ဖက်ရည်စွန်းနဲ့ဇွန်ဖြားလေးအနည်းငယ်ထည့်ပါတယ်။ငရုတ်ကောင်းမှုလေးထည့်ပါတယ်။ကြက်သားမှုတ်အနေငယ်ထည့်ပါတယ်ရှင်ပြီးသွားပြီဆိုရင်တော့ခုနတုန်းကချက်ထားတဲ့ကြက်သွန်ဖြူစီချက်မှုမွေးလေးကိုထည့်လိုက်ပါတယ်ရှင်အားလုံးတမသွားအောင်လို့မှွေပေးပြီးပြီဆိုတာနဲ့ခုနကအိုးပေါ်ကချပြီးတော့ရေစစ်ထားတဲ့ခောက်ဆွဲပူပူလေးကိုထည့်ပြီးတော့အရသာလေးတွေနှံ့သွားအောင်လို့နေပေးလိုက်ပါမယ်ဒီနေရာမှာခောက်ဆွဲလေးကပူပူလေးဖြစ်နေဖို့အရေးကြီးပါတယ်ဘာလို့ဆိုတော့ခုနထည့်ထားတဲ့ပဲငံများကြီးတို့ခရုစီတို့အကုန်လုံးကအစိမ့်တွေကိုထည့်ထားတာဆိုတော့ခောက်ဆွဲရဲ့အပူနဲ့ထီတော့မှအဲ့ဒါလေးတွေကကျက်သွားပြီးတော့အနံ့လေးတွေမှွေးပြီးတော့တက်လာတာပါခောက်ဆွဲမပူဆိုရင်တော့စားတဲ့အခါမှာအနံ့ကစိတ်ရွှေရွှေအနံ့တွေဖြစ်နေပါလိမ့်မယ်ကျွန်မအခုပြင်တဲ့ဒီခောက်ဆွဲလေးကဆိုင်မှာဝယ်စားတဲ့ခောက်ဆွဲပမာဏနဲ့ဆိုလို့ရှိရင်တစ်ဘွဲနဲ့တစ်ဝက်စာလောက်ရှိပါတယ်
ကိုကတပွဲစာလောက်ပဲပြင်မယ်ဆိုရင်တော့ခုနကပြရတဲ့ပမာဏထက်ကိုနည်းနည်းလေးရှော့ထည့်ပေးပါရှင်။အားလုံးနှံ့သွားအောင်လို့မွေပေးပြီဆိုရင်တော့အရသာမြည်ကြည့်ပြီးတော့လိုအပ်တာထပ်ထည့်လို့ရပါတယ်ရှင်။အရသာစိတ်ကြိုက်ဖြစ်သွားပြီဆိုရင်တော့အပေါ်ကနေကြက်သားဘက်လေးတွေထည့်လိုက်ပါမယ်ရှင်။အရသာအချိုးစားကတော့ကိုယ်စိတ်ကြိုက်လူတို့ပူလျှော့လုပ်ပြီးတော့ထည့်လို့ရပါတယ်ရှင်။ပြီးရင်တော့ကြက်သွန်မိတ်လေးဖြူပါမယ်။ပြီးသွားပြီဆိုတာနဲ့ကြက်သွန်ဖြူစီကျက်အဖက်ကလေးတွေကိုအပေါ်ကနေတင်ပေးလိုက်ပါတယ်ရှင်။ဒါဆိုရင်တော့အနက်မွေးမွေးလေးနဲ့အရသာအယမ်းကိုရှိတဲ့စီကျက်ခောက်ဆွဲလေးစားဖို့အဆင်သင့်ဖြစ်သွားပါပြီရှင်။ကြည့်ပါဦးစားကြင်စရာလေးနော်။အခုတော့မှကြည်ရင်လည်းပြန်ပြီးတော့စားချင်နေပါပြီ။ကိုဟာကိုအိမ်မှာလောက်တာဆိုတော့တတ်နှံ့ရှင်းရှင်းလေးနဲ့ကုန်ကြစိတ်ကလည်းအပြင်မှာဝေဆားတာထက်ဆိုင်အများကြီးသက်သာပါတယ်။ဘရုမျက်နှာမှာကြည့်စရာမလိုပဲနဲ့ဗိုက်ကားအောင်လို့စိတ်ကြိုက်စားလို့ရတဲ့အချက်ကတော့အကောင်းဆုံးပါပဲရှင်။ခောက်ဆွဲသားလေးကလည်းအီအီလေးနဲ့နူးနူးညံ့ညံ့လေးပါရှင်။လောက်ရတာကလည်းဘာမှခက်ခက်ခဲခဲမရှိပါဘူး။သူ့အနံ့လေးကလည်းဆိုင်ကဝေဆားရတဲ့အနံ့လေးတိုင်းပါပဲ။အရသာကလည်းချိုချိုစိတ်စိတ်လေးနဲ့စားလို့တော်တော်လေးကောင်းပါလေရှင်။စားလို့ကတော့အရန်အရန်ကိုကောင်းတာမို့လို့အခုပဲလှုပ်ရှားကြည့်လိုက်ပါရှင်။နောက်ထပ်ဗီဒီယိုအသစ်တွေကိုလည်းကြိုးစားပြီးတော့တင်ဆက်ပေးသွားပါမယ်ရှင်။ကျမရဲ့ Pure Home Cooking Channel လေးကိုလည်း Subscribe လေးလုပ်ထားခဲ့ဖို့မမေ့ပါနဲ့နော်။လိုအပ်ချက်တွေရှိတယ်ဆိုရင်လည်းကွန်မန့်လေးမှာရေးပေးခဲ့ပါအောင်ရှင်။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။